ဒီနေ့တော့ e-football အကောက်ကိုဘယ်လိုမျိုးပွားဆိုရမလဲဆိုပြီးလာမင်းနေတဲ့ brother တွေအတွက်တင်ပေးခြင်းဖြစ်ပါတယ်ပထမဦးဆုံး Play Store ကိုသွားလိုက်ပါပြီးရင် search bar မှာ multiple account ဆိုပြီးရိုက်ရှာလိုက်ပါဒုတိယမြောက်တက်လာတယ် multiple account user space ဆိုတာလေးကို download ဆွဲလိုက်ပါပြီးရင် open ကိုနှိပ်လိုက်ပါအဲ့ဒီမှာတွေ့ရမယ် free VNB ဆိုတာကိုနှိပ်လိုက်ပါပြီးရင်တော့အောက်မှာတွေ့ရမယ်3 video reading 24 hour VNB နဲ့6 video reading 72 hour VNB ဆိုတာနှစ်ခုတွေ့ရပါမယ်အဲ့ဒါဘာကိုပြောတာလဲဆိုရင်ကြော်ညာ3ပုတ်ကြည့်ပေးမဲ့သူက24နာရီအသုံးပြုလို့ရပြီးတော့ကြော်ညာ6ပုတ်ကြည့်ပေးမဲ့သူက82နာရီအသုံးပြုလို့ရမယ်လို့ပြောတာပါကြော်ညာတွေကိုဘယ်မှာကြည့်ရမလဲဆိုရင်အလဲမှာပြထားတဲ့အပြပေါင်းတွေက go watch ဆိုတာကိုနှိပ်ပြီးတော့ကြည့်ပေးရမှာဖြစ်ပါတယ်ကြော်ညာတွေကြည့်လို့မရဘူးဆိုရင် VPN တစ်ခုခုကိုဖွင့်ပြီးတော့ကြည့်ပေးပါဒါဆိုရင်ရပါလိမ့်မယ်ပြီးရင်တော့ကြော်ညာ3ပုတ်ကြည့်ထားတဲ့သူက3 videos reading 24 hour VNB ကိုရေးပြီးတော့ကြော်ညာ6ပုတ်ကြည့်ထားတဲ့သူကတော့အောက်က72 hour VNB ဆိုတာလေးကိုရွေးပေးရမှာဖြစ်ပါတယ်ပြီးရင်တော့အောက်ဆုံးမှာပြထားတဲ့အပြစာတန်း reading ဆိုတာကိုနှိပ်ပေးရမှာဖြစ်ပါတယ်ဒါဆိုတော့ရပါပြီနော်ရွေးချယ်ထားတဲ့အတိုင်းတစ်ရက်သို့မဟုတ်3ရက်ပြည့်ပြီဆိုရင်ကြော်ညာလေးတွေပြန်ကြည့်ပြီးတော့ခုလိုပဲပြန်ပြီးလုပ်ပေးရမှာဖြစ်ပါတယ်ဒါမှသာဆက်လက်ပြီးတော့အသုံးပြုလို့ရနိုင်မှာပဲဖြစ်ပါတယ် e-football အကောက်ကိုဘယ်လိုပွားရမလဲဆိုရင်အပေါင်းလက္ခဏာလေးကိုနှိပ်ပြီးတော့ e-football ဆိုတာလေးကိုရွေးချယ်ပေးလိုက်ပြီဆိုရင် e-football အကောက်တစ်ခုပွားလို့ရပါမှာဖြစ်ပါတယ်တိထားမှာပထမဦးဆုံးဖွင့်တဲ့ e-football အကောက်တစ်ခုက 2GB လောက်တောင်းရပြီးတော့ကျန်တဲ့ e-football အကောက်လေးတွေကတော့ MB လေးအနည်းငယ်သာတောင်းရမှာဖြစ်ပါတယ်ဒီထဲက e-football အကောက်တွေကို Konami ID တင်မှဆိုရင်တော့Chrome တစ်ခုကိုပါပွားပေးထားမှာဖြစ်ပါတယ် e-football အကောက်တစ်ခုကို Chrome တစ်ခုနဲ့ e-football အကောက်နှစ်ခုဆိုရင် Chrome နှစ်ခုကိုပါပွားပေးထားမှာဖြစ်ပါတယ် Chrome ပွားတာလည်းခုနအတိုင်းပါပဲဒီအပေါင်းလက္ခဏာလေးနှိပ်ပြီးတော့ဒီထဲက Chrome ဆိုတာလေးကိုရှာပြီးတော့ပွားပြီးလိုက်ရုံပါပဲအားလုံးပဲနားလည်ကြမယ်လို့မျှော်လင့်ပါတယ်မသိတာရှိရင် comment မှာဝင်ရောက်ပြီးတော့မေးသွားနိုင်ပါတယ်